ဝိပဿနာလုပ်ပေးတရားစခန်းဘွယ်ဓမ္မဒါနထိမှဖြစ်မိမိတို့ရဲ့လူနေမှုဘဝအမှန်ကိုရကြဖို့လက်တွေ့ကျင့်စဉ်ဓမ္မစကြာတင်တန်းတရားတော်များတို့တရားတော်များကိုမြတ်စွာဘုရားရှင်အားနမောတတဒုံကျင်ဖြင့်ရှေ့ကိုကြောကဲ့ပြီးဒီနောက်ယခုခါမှာမိမိတို့ရဲ့ခန္ဓာကိုယ်ဣရိယာပုတ်များအစဉ်ပြေတဲ့အနေထားပေါ့ တဏ္ဍာလွယ်ကူတဲ့ပုံစံမျိုးဖြင့်ပြုပြင်ပြောင်းလဲပြီးတော့စိတ်အေးချမ်းသာစွာဒီစီစီနဲ့စိတ်ပါဝင်စားစွာတရားတော်များကိုလေ့လာနိုင်ကြပါပြီ။ဓမ္မစကြာဒေသနာတော်နဲ့ပတ်သက်ပြီးတော့မနေ့တုန်းကလည်းပဲတင်ပြခဲ့တယ်။တရားဆက်လဲတယ်ဆိုတာတဲ့ပြောတဲ့ဘက်ကသဘောတရားပြောမိမိတို့ကလည်းသဘောပေါက်ဉာဏ်ရောက်ဖြစ်ခဲ့တော့မှ ပါလဲတာလေအဲတရားဆက်လဲတာတဲ့အဲ့တော့တရားဆက်ကတစ်ဖက်ထဲတော့မပြီးမြောက်ဘူးနှစ်ဖက်လုံးသဘောပေါက်သွားတော့မှတရားဆက်လဲတယ်လို့ခေါ်ပါတယ်နောက်တစ်ခါဒီတရားရဲ့လူရင်းအနှစ်ချုပ်အပြင်အရေးသွေးကိုပြောရရင်တဲ့မိမိတို့ရိုးရအားထုတ်ရအားထုတ်စင်နေနဲ့အားထုတ်မှုကြောင့်ရတဲ့တရားမျိုးမဟုတ်ဘဲနဲ့အားမထုတ်ဘဲနဲ့ ရနိုင်တဲ့တရားတဲ့ဘာတရားလဲအာမထုတ်ခဲနဲ့အာမထုတ်ခဲနဲ့ရနိုင်တဲ့တရားဆိုတော့ဒီနေရာမှာတစ်ချက်တော့ရှိတယ်အာထုတ်ရင်ကိုမရဘူးလားလို့မေးနိုင်တယ်အာထုတ်ရင်လည်းရပါတယ်တဲ့အာထုတ်ရင်ရတယ်ဆိုတာကသမထကနေအခြေခံပြီးတော့ဝိပဿနာလို့ခေါ်တဲ့အထူးဉာဏ်နောက်တစ်ခါမဉ္ဇဉ်ဖို့ဉာဏ်အဲ့ဒါလို့ဆက်သွားတယ်လမ်းပေါ့ အဲ့ဒီလမ်းကဂရိတာအပြင်တော့ရှေးလျရတဲ့ခက်ခဲတဲ့ပင်ပန်းနဲ့အချိန်နဲ့မိချင်းမိမယ်မိချင်မှလည်းမိမယ်အခုဓမ္မစကြာခရီးစဉ်ကတော့တဲ့အင်တိုက်အားတိုက်ကိုပင်ပန်းစိတ်ပင်ပန်းစိတ်မပင်ပန်းတော့မှကိုပင်ပန်းခံပြီးတော့ပြုလုပ်အားထုတ်ရတဲ့တရားမျိုးမဟုတ်ဘူးတဲ့ အဓိကအဖြစ်မိမိတို့စိတ်ပိုင်းဆိုင်ရာမှာလမ်းကြောင်းအမှန်လို့ခေါ်တဲ့မကင်မကတဘောတရားတွေနဲ့စိတ်ကိုပေါင်းစပ်ပြီးတော့အချိန်မရွေးနေရာမရွေးခန္ဓာကိုယ်ပင်မမှုမရှိတက်တာစွာနဲ့တိနိုင်တဲ့တရားအဲ့တော့တရားဒီတဲ့ခက်ခဲခဲခဲမှာအားထုတ်ပြီးတော့ရတာလည်းရှိလားမရှိဘူးလားရှိပါပါဘုရား တက်တက်တာတာနဲ့လေးလာကြင့်ကြံပြီးတော့ရတာလည်းရှိလားမရှိဘူးလားရှိပါပါဘုရားဓမ္မစကြာကတော့တဲ့တက်တက်တာတာနဲ့လေးလာကြင့်ကြံပြီးတည်တဲ့တရားတဲ့အဲ့တော့ဒါတိထားလို့မိမိတို့အတွက်အကျိုးများဖို့ပဲရှိတယ်ဆုပ်ယုပ်ဖို့မရှိပါဘူးနောက်ပိုင်းကျရင်ဒီဓမ္မစကြာစကလုံးတွေထဲမှာတွေ့ရအောင်ပါဒီထဲမှာမြတ်စွာဘုရားတညတာဟောကြားတော်မူခဲ့တဲ့ တရားစကားတွေအနှစ်ချုပ်စကလုံးတွေများကြီးရှိသေးတယ်။အဲမနေ့တုန်းကတော့ပြောခဲ့တယ်။ယဟန်နေကိုတဲ့မြင်စားဝက်ကြီးငါးဦးကိုမြတ်စွာဘုရားရှင်ကဗာပြောခဲ့လေ။ဗာပြောခဲ့လေဆိုတော့အစွန်းနှစ်ဖက်မထွက်ကြနဲ့တဲ့။တစ်ဖက်သောအစွန်းကဇိမ်ခံတဲ့လမ်းစဉ်မိမိတို့နေရိုးနေစဉ်ပေါ့အစကတောက်ခါတွားကပြောကပါးကနဲ့အဲ့ဒါလိုနေတာကိုအစွန်းတစ်ဖက်လို့ပြောတယ်တဲ့။ အခုမိမိတို့ဘာမှမသိဘဲနဲ့နေရိုးနေစဉ်နေတဲ့ပုံကိုယ်တွေကိုကဲခတ်ကြည့်လိုက်။မနေ့ရက်တုန်းကဒီနိုင်ငံမှာရုံးပိတ်ရဒီနေ့လည်းရုံးပိတ်ရ။ကာမတုခလမ်းစဉ်သမားတွေဘာလုပ်နေကြသလဲတဲ့။ကြည့်လိုက်တွေ့ရလဲ။သွားရေကူးတဲ့ကောင်အကူတခြင်းသွားဆိုးတဲ့ကောင်အဆိုးရွယ်ဝဲစားထွက်တဲ့ကောင်အထွက်ငါးများတဲ့သူကများလှုပ်ချင်ရလှုပ်နေကြ။ ဥပမာပါလေတခါတော့ကကလေးလေးတွေလိုက်ပို့ရင်လည်းပါသွားဘူးတဲ့ဘီပိုဆိုတာပါရှိလားဟာလားဘီပိုလားအဲအဲအဲ့ပေါ်မှာဂိင်းနေနှိပ်နေကြတာမူနောက်နေတာပဲ
ชาตะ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 เนี่ยโหว่าก็คงน่ะกองคงน่ะไอ้ปอลงปิดได้ดูว่าปิดขะลงนึกได้ดูว่านึกอ่ะไอ้တော့ตรุပြောသလိုနေကြဘယ်လိုနေလဲပြောသလိုနေကြအဲ့ဒါကာမတုခလမ်းစဉ်လို့ခေါ်တယ်တဲ့ဘုရားကအဲ့ဒါအဆုံးတစ်ဖက်တဲ့အဲ့ဒီအဆုံးတစ်ဖက်ရဲ့ရလတ်တွေကိုပြောခဲ့ပြီးပြီအဲ့ဒါလို့လုံးနေရင်တဲ့အစင်တန်းတော့ရှိမှာမဟုတ်ဘူးတဲ့ ရှင်ဂျေမူလည်းရှိမှာမဟုတ်ဘူးတဲ့ဟိနောဆိုတာအစင်တန်းမရှိဘူးကာမောဆိုတာယင်ဂျေမူမရှိဘူးဟိနောကာမောပေါ်ထုတ်ဇနီကိုပျော်သလိုလိုနဲ့ပင်ပန်းနေတာအပူဒဏ်ခံနေရစိတ်ပင်ပန်းနေကြလိမ့်မယ်တဲ့ဘုဒ္ဓဆနစိတ်ပင်ပန်းတဲ့အတွက်ကြောင့်အနာရိယဘယ်တော့မှသူတို့စိတ်ကလန်ဆန်တက်ကြွတာမဟုတ်ဘူးတဲ့ဒါလေးပြီးသွားရင်မောဟိုက်ပင်ပန်းပြီးကြံခဲ့မှာနွမ်းနေပြီးကြံခဲ့မှာတဲ့
ဒါကနာမနေယောနေစဉ်တဲ့အပျော်ကျူးသွားတာဒါမနေယောနေစဉ်ရတော့ကိုဝါဒါကိုစားအိမ်မအေးစေစေနေဆရာလေးပါလေးပြောလမ်းလေးပါလေးရှောက်ဒါဒါမနေယောနေစဉ်ဟိုဟာတွေကဒါမဟုတ်ရဲ့လားမဟုတ်အထူးအားထုတ်ပါအိမ်ထဲကနေထွက်လာထွက်လာပြီးတော့အသွားမဲ့စိတ်ကူးနဲ့တိုင်းပင်အတိုင်းပင်ပြီးတော့ပြည်စီပြည်စီရတွေပြင်ရွှေလုံးနှပန်းလုံးပြန်တော့ပြီးတဲ့အခါမှာဟိုမှာလည်းငြိမ်ငြိမ်သက်သက်လာလှုပ်လှုပ
ဒီနိုင်ငံရောက်ဟိုးစားရောက်ခါစားစံတို့စားတို့ဘာလို့လိုက်ပို့သွားတယ်ပြီးတော့လည်းဘာမှမဟုတ်တော့ဘာဟုတ်လဲဘာမှမဟုတ်တော့ဒီနိုင်ငံရောက်ဟိုးစားရောက်ခါစားစံတို့စားတို့ဘာလို့လိုက်ပို့သွားတယ်ပြီးတော့ဘာဟုတ်လဲဘာမှမဟုတ်နောက်တစ်ခေါက်သွားတော့လည်းဘာထူးလဲဘာမှမထူးဘူးတဲ့အဲ့တော့သွားတယ်ဆိုရင်သွားတော့သွားကြပါတယ် တော်တဲ့ခါမှာကျိုးစားလားမကျိုးစားဘူးလားအပင်ပန်းခံလားမခံဘူးလားခံအဲ့ဒါကိုပါဠိလိုအနုယောကဖရာကပြောတဲ့တာမန်ထက်ပို့ပြီးတော့အလုံလုံဝရင်တဲ့အလွန်ကျွန်လုံလုံဝရင်စိန်ခံမိရင်အပြောရွှင်တွေပဲလိုက်မိရင်တဲ့ဘာဖြစ်သွားလဲအစွန်တစ်ဖက်တဲ့အဲ့ဒီမှာနစ်မွန်သွားတယ်တဲ့ဟုတ်ပြီတချို့ကြတော့လည်းပဲပရိသတ်ဝေကားတွေရပြီးတော့အပြောတွေပဲမလိုက်တော့ဘူးတရားပဲလိုက် တရားပဲလိုက်ပြန်တော့လည်းပဲလမ်းကမမှန်ဘူးကိုထင်ရကိုခန္ဓာကိုယ်ကိုပင်ပန်းခံပြီးတော့ကျင့်ခန္ဓာကိုယ်ကိုချုပ်တီးခန္ဓာကိုယ်ပင်ပန်းတဲ့အခါကျတော့စိတ်ပိုင်းလည်းပဲဘာဖြစ်လာလဲဆင်းရဲတာပေါ့တဲ့စိတ်ကချမ်းသာပါမလားမချမ်းသာဘူးစိတ်ကမချမ်းသာဘူးတဲ့ခန္ဓာကိုယ်ပင်ပန်းအောင်လုပ်ရင်ဖះကပြောထားတယ်ရောစရံအတ္တကိလမထာနုယောကဒုက္ခချက်ချင်းဒုက္ခရောက်တာတဲ့ ပါရောက်တာလေချက်ချင်းဒုက္ခရောက်အဲ့ဒီဒုက္ခဘယ်သူရှာတာလဲဟာကိုဘာသာကိုရှာတာအဲ့ဒီမှာပါဠိလေးပါတယ်အတ္တကိလမထာအနုယောကအနုယောကဆိုတာအားထည့်ရလားမထည့်ရတာလားအားထည့်ရတာတဲ့ကိုကိုကိုပင်မို့အတွက်ဘယ်သူအားထည့်တာကိုဘာသာကိုပဲအားထည့်ဖခင်ကဓမ္မစကြာမှာတော့ပြတ်ပြတ်သားသားကိုထောက်ပြခဲ့အဲ့ဒီကိစ္စကလည်းမလောက်ကြနဲ့တဲ့လောက်ရင်ဘာဖြစ်မလဲဒုက္ခဆင်းရဲမယ်ဒုက္ခရောက်မယ် အနာရီရောအနာထတန်ဟီတော့စိတ်ဖြူစင်တာတွေအကျိုးရှိတာတွေတော့မဟုတ်ဘူးတဲ့စိတ်ဖြူစင်ရဲ့လမ်းစဉ်တဲ့အယုဒယာတက်မိတက်ရောက်မှုဟာထီထီရောက်ရောက်မရှိဘူးတဲ့ဒါလေးပြခေဟုတ်ပြီအဲ့ဒီအစွန်းနှစ်ဖက်ကိုလွတ်ပြီးတော့မျက်စိမှာပြိပဒါအလေလက်ကျင့်စဉ်မှန်ကန်ညီညွတ်အစွန်းလွတ်ပြီးတော့စိတ်ချမ်းသာဖို့ကိုကျမ်းမာဖို့လမ်းကြောင်းကြတော့ဘာပြောခဲ့လဲနာမဒိဋ္ဌိတဲ့ တော့ကကြီးကိုမှန်မှန်ကန်ကန်အမြင်မှန်နဲ့ကြည့်ပါတဲ့ဒါကတော့လည်းနည်းနည်းကျေပြန့်တယ်ဒါတော့ပဲမှတ်ထားပေါ့အဲ့ဒီမှန်ကန်တဲ့အမြင်နဲ့တွေးပါတဲ့သမာသင်္ကပ္ပမှန်ကန်တဲ့အမြင်နဲ့ကြိုးစားပါတဲ့သမာဝါယမတတိထားပါသမာတတိစိတ်ကိုအဲ့ဒီဘက်ကိုပို့ပေးပါတဲ့စိတ်ကိုအဲ့ဒီမှာပဲ ငြိမ်သက်အောင်ဖန်တီးပေးပါတဲ့သမာသမာတိအဲ့ဒီအခါမှာမှန်ကန်တဲ့အခြေအနေတရားကိုလက်ခံမိတဲ့
အခါမှာစကားပြောလဲဘာဖြစ်မှန်လိမ့်မယ်တဲ့စကားပြောလဲပဲမိမိဒုရဝနှုတ်တာအပြစ်မရှိကောင်းကျိုးရစေတဲ့စကားပဲပြောမယ်တဲ့ဟောအပြောကလဲဒါပြောမယ်အလောက်ကိုင်းလဲအဲ့ဒါလိုပြုလို့မိမယ်အနေထိုင်နေလဲပဲအဲ့ဒါလိုနေထိုင်မိလိမ့်မယ်အဲ့ဒါဆိုရင်အဲ့ဒီဘဝဟာအစွန်းနှစ်ဖက်မထွက်တာမလို့အလွန်ကျွံလန်းစေမလိုက်တာမလို့ယခုလဲပဲ ငြိမ်းအေးလွတ်မြောက်ပြီးတော့ချမ်းသာခြင်းရောက်မယ်။နောင်ဘဝတန္တရာကလည်းပဲငြိမ်းအေးလွတ်မြောက်ပြီးချမ်းသာခြင်းကိုရောက်စေလိမ့်မယ်။အဲဒါလို့ရောက်ဖို့အတွက်မက္ခလမ်းစဉ်မှာရလဒ်တွေကိုဗာပြောထားလဲစကုကရဏီမျက်စိပွင့်နားပွင့်မျက်စိပွင့်နားပွင့်အခြေအနေမျိုးဖြစ်လိမ့်မယ်။ညာနာကရဏီဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်မယ်။ဥပဒမဟယသက်တာလိမ့်မယ်တဲ့။တင်းတို့ရဲ့ဘဝမှာသက်တာသွားလိ
တက်တာမလားမတက်တာဘူးလားတက်တာမယ်တဲ့ဒီတရားတက်တာတဲ့လမ်းကြောင်းမယ်လူတိုင်းတက်တာတာလိုချင်လားမလိုချင်ဘူးလားပင်မန်းအောင်ဘယ်သူလှုပ်လဲဆိုတော့ကိုဘာသာကိုပဲလှုပ်ကြတာပင်မန်းဖို့လဲဘယ်သူလှုပ်လဲကိုဘာသာကိုဘာသာကိုလှုပ်တဲ့နေရာမှာတော့တချက်တော့ရှိတယ်ကိုဘာသာကိုကတော့တိတာတော့မဟုတ်ဘူးလူများကြည့်ပြီးအလုပ်လုပ်ရတာဘယ်သူကြည့်အလုပ်လုပ်ရတာကလေးလေးတွေမွေးတဲ့ကသူတို့ဘာသာသူတို့သိလားမသိဘူးတဲ့မိဘညီကိုမောင်နှမဆွေမျိုးသားချင်းပတ်ဝန်းကျင်တိုင်းဝိုင်းဆရာသမားတွေရဲ့အခြေအနေကြည့်ပြီးတော့သူတို့အလုပ်လုပ်ရဟုတ်လားမဟုတ်ဘူးလားဒီတိုင်းပဲတဲ့ပင်ပန်းဖို့အတွက်လည်းပဲဘသူလှုပ်လဲကိုဘာသာကိုပဲပင်ပန်းခံကြပင်ပန်းခံဘလို့ပင်ပန်းခံလဲကိုဘာသာကိုပင်ပန်းခံကြဒါပေမဲ့ကိုဘာသာကိုတော့သိလားမသိဘူးသူများကြည့်ပြီးတော့ပင်ပန်းမှုတွေဖြစ်ကြရသူများကိုအတူယူပြီးတော့ပါဖြစ်တာလေပင်မမှုဖြစ်ကြရအဲတော့ဒါဥပဒမယတက်တာလိမ့်မယ်တဲ့တက်တာမယ်ဆိုတာအခုဒီသဘောတရားတွေနဲ့သွားခဲ့ရင်ပေါ့မိညာယတာမန်တိမဟုတ်တော့ထူးထူးခြားခြားသိတဲ့ပုဂ္ဂိုလ်တံဘောဓာယထိုးထိုးထွင်းထွင်းနိုင်နိုင်ချွတ်ချွတ်သိတဲ့ပုဂ္ဂိုလ်နိဗ္ဗာန်ယငြိမ်းအေးလွတ်မြောက်ချမ်းသာရသွားတဲ့ပုဂ္ဂိုလ်တဲ့ချမ်းသာခြင်းကိုရောက်သွားတဲ့ပုဂ္ဂိုလ်အဲ့တော့အဲ့ဒါကတော့ဒီနီးစနစ်ကတော့တိထားတဲ့တိထားတဲ့လားမသိဘူးလားတိထားတဲ့အဲ့တော့ဒီတရားတွေကိုတဲ့မိမိတို့တိထားဖို့အတွက်ဘုရားကလွန်ခဲ့တဲ့နှစ်ပေါင်း2500ကျော်ကပဲပင်စာဝကြီး5ဦးကိုတိတိကျကျအတိပေးခဲ့တာဒီထဲမှာအမှန်တရားလို့ခေါ်တဲ့သစ္စာ4ပါအဲ့ဒီသစ္စာ4ပါထဲမှာနောက်ဆုံးမိမိတို့တိသွားရမယ်လွမြောက်ရေးနိဗ္ဗာန်ဏိရောဓသစ္စာပါလားမပါဘူးလားပါတယ်နိဗ္ဗာန်ကိုဘုရားကဓမ္မစကြာတရားထဲမှာအပိပင်ဒါစီအဟံတာမရှိထုတ်ပြောခဲ့ပါရီမရှိဘူးလေအပိပင်အဒါစီအဟံတာအနှောက်အယှက်မရှိထုတ်ပြောခဲ့အဲ့ထုတ်ပြောခဲ့တာကိုတဲ့မိမိတို့ကနားထောင်ပြီးတော့သဘောပေါက်အောင်လေ့ကျင့်ယူပါလေကြီးယူရင်နိဗ္ဗာန်မြင်မလားမမြင်ဘူးလားမြင်ပါတယ်ခင်ဗျာမြင်ပါတဲ့နိဗ္ဗာန်မြင်ဖို့အရေးမှာဓမ္မဆက်ကြာကတိတိကျကျအကူအညီပေးထားတယ်ဒီတရားဒေသနာတော်ကအဲ့လိုအကူအညီပေးတဲ့ကိစ္စမှာမနေ့ကတော့တင်ပြခဲ့တယ်ပင်ပင်ပန်းပန်းလားတက်တက်တာတာလားတက်တက်တာတာတဲ့ခန္ဓာကိုယ်လည်းအထူးအားဆိုင်စရာမလိုဘူးတဲ့စိတ်ပိုင်းဆိုင်ရာလည်းအားဆိုင်စရာမလိုဘူးတဲ့မှန်တမ်းလေးသွားမယ်ဘယ်လိုသွားမလဲမှန်တမ်းလေးသိကိုတတိနဲ့ညံနဲ့တွဲပြီးတော့တခုခုမြင်တခုခုကြားရင်တတိလေးနဲ့ညံလေးနဲ့ထည့်ပြီးတော့စဉ်းစားလိုက်တဲ့သမာဓိဋ္ဌိဆိုတဲ့ညံသမာတတိဆိုတဲ့တတိအဲ့ဒါလေးနဲ့ထည့်ပြီးတော့သမာသင်္ကပ္ပတွေးကြည့်လိုက်တွေးကြည့်လိုက်ဒါအပူလားအေးလားအကောင်းလားအဆိုးလားပေါ်လာလိုက်ပေါ်လာရင်အပူဆိုရင်စွန့်လိုက်ပေါ်အေးဆိုရင်လက်ခံလိုက်အကောင်းဆိုရင်လက်ခံလိုက်ဆိုးဆိုရင်ပယ်လိုက်ပင်ပန်းလားမပင်ပန်းဘူးခန္ဓာကိုယ်နဲ့တော့တက်ဆိုင်လားမဆိုင်ဘူးအဲ့ဒီအကြောင်းကိုတဲ့မြတ်စွာဘုရားကပင်စာဝကီ၅ဦးပြောတဲ့အခါမှာပင်စာဝကီ၅ဦးကလည်းသဘောပေါက်တာအစွန်းနှစ်ဖက်ပြောအစွန်းနှစ်ဖက်ဆိုတာမိမိတို့ကိုယ်တိုင်ကြုံတွေ့နေရတာအခုဒီမှာလာနားထောင်တဲ့ပုံကိုယ်တွေလည်းသဘောပေါက်လားမပေါက်ဘူးလားပေါက်တာပါဒါပေမဲ့ပြက်ပြက်သားသားတော့မဟုတ်သေးဘူးမှုံဝါဝါပဲဒီထဲကနေရုံမထွက်နိုင်မချင်းရတော့ပြက်ပြက်သားသားဖြစ်မလားမဖြစ်မှုံဝါဝါပဲမှုံဝါဝါပဲတွေ့ရလိမ့်အဲတိတိကျကျတင်းတင်းကျကျနားလည်ခဲ့ရင်တော့ပြက်ပြက်သားသားဖြစ်သွား
Erago, Yadabo, Lichimar, Mizima, Pribra, Lichim Bivar. Tidina Lichimia, Lichim, Dim Lamadula, Dim. A divo, Lichim Bir. Lichim Bivua, the Reed Hyen, D Nine, Pad High and Dile, Reed Hyen, Dide, Josayen, Dide, Ion Zayen, Sewen Zayen, Dide, Nyane, Dweyen, Dide. Legion Bia Mare, Palobiama, Legion Bia. Legion Bebo to Mizima, Padibra, Mizima, Manganino, Son Lode, Alela, Hoba Lemayo, Diba Lemayo de Kamadu Hazure, Zenkane, Lanzin Lemo, Adagi Lamatazure, Abimbankane, Lanzin Lemo, Hopene, Lola de Lanzin, Lola de Achin, so we do Alilo Piaga. Carido Diaga, Piaga, Lanjongli, Bonka Biara, where she. အစိုးနှစ်ဖက်နဲ့ပေါင်ခပ်ပြီးတော့ဒီဘက်ကလမ်းစဉ်ကိုချပြတယ်ဓာရီမဲလာဆိုတော့မဟုတ်ဘူးတဲ့ရှေ့ဆက်ပြီးပါဟောတာတွေ့ဓမ္မစကြာရွတ်ထားတဲ့ပုဂ္ဂိုလ်တွေတွေ့ဓမ္မစကြာရွတ်ထားတဲ့ပုဂ္ဂိုလ်တွေသိလိမ့်မယ်ဒါပြီးသွားတော့တဲ့ပါဟောလဲတစ္ဆာ၄ပါးတစ္ဆာ၄ပါးဟောတဲ့ပါဠိတွေရှိတယ်ပါဠိစာအုပ်လေးတွေပါလာပါဠိပါဘာယင်အဲ့ဒီမှာယောဂီပါတဲ့ เทศาเลวามาปรมาอุสงเทศาဖြစ်တယ်ทุกขเทศาทุกขเทศาကိုတစ်ခေါက်လောက်ယွကြည့်ပါဣဒံခောပါဏဘိက္ခဝေဣဒံခောပါဏဘိက္ခဝေဒုက္ခံအရိယတေသံသာတိပိဒုက္ခသရာပိဒုက္ခဓာရိပိဒုက္ခမရဏံပိဒုက္ခအဘိယေဟိတံပိယောကောဒုက္ခောပိယေဟိဝိပိယောကောဒုက္ခော ຈັນໄປສັນນະລະບະດີຕັນປີດຸກຂັງຕັນໄຂເດນາຍິນຊຸບາລະແນ່ຄັນດາດຸກຂະເອີ້ລະຍຸດທາລະກ້ອງມາແດ່ຍຸດທາລະບໍ່ເພິແລກ້ອງນະກ້ອງໄປແມ່ຍຸດທາລະກະຍຸດທາລະເບຊິແດ່ແຕ່ກະເດອັນນີ້ຍຸມຸນ້ອງມາຕະບໍປောက်ແດ່ອະທີ່ອ່ອງຈູຊາແດ່ຕະບໍດຽວເລລາປີໂລເລລາຍົກແນ່ແລກິດສາມາບີບູດາກໍແລຈင့်ຫາດີແດ່ ဘုရားကအစွန်းနှစ်ဖက်နဲ့မြည်စီမှာပြိပရာလမ်းကြောင်းပြောပြီးတဲ့နောက်မှာဒုက္ခသစ္စာကိုထုတ်ပြခရီးတော့ဒီဒုက္ခသစ္စာလေးမပြခင်မှာရှေ့ကအစွန်းနှစ်ဖက်နဲ့အလေလတ်လမ်းစဉ်ဟာပြောတော့ဇာဘီသဘောတရားရရပဲမိမိတို့နားလေတာလက်တွေ့ဘဝမှာခံစားရတဲ့သဘာဝလေးတစ်ခုပြောပြအောင်မှာဒါမှလည်းပဲလမ်းစဉ်ဒီမှာ မင်္ဂနဲ့လမ်းစဉ်မှာမိမိတို့သဘောတရားပိုင်းနဲ့ရှောက်လန်းနိုင်မှာဆိုရပါစို့တဲ့လူတွေမှာအေးလေးမျိုးရှိကြတယ်စာရေးဟိုရေနေရေကျမ်းမာရေဘယ်နှမျိုးလဲလေးမျိုးအစွန်းထွက်ရင်တဲ့အဲ့ဒီလေးမျိုးမှာထွက်ကြတာယူပဲအစားဘက်မှာအစွန်းထွက်တယ်အဝတ်ဘက်မှာအစွန်းထွက်တယ်အနေထိုင်ဘက်မှာအစွန်းထွက်တာနဲ့ကျမ်းမာရေးဘက်မှာ မိမိတို့စောင့်ရှောက်တဲ့နေရာမှာအစွန်းထွက်မှုဆိုတာဖြစ်လာတတ်တယ်အစွန်းရောက်တဲ့အချိန်နေအလွန်အကျွံဖြစ်တဲ့အချိန်နေပေါ့ဒါဆိုရင်အစားတစ်ခုနဲ့ဥပမာထားကြည့်ပေါ့လူတိုင်းလူတိုင်းနေသဗ္ဗေတ္တဟာရတိတိကအစားစားမလားမစားဘူးလားစားပါဘူးဗျာစားတဲ့နေရာမှာတဲ့သိကြရင်နဲ့သိကြလွန်အားကြီးရင်နဲ့ပိုစားတတ်ကြသိကြလွန်အားကြီးရင်ဘာဖြစ်လဲပိုစားတတ်ပါဘူးပိုစားရင်အလွန်အကျွံဖြစ်သွားဟော ပိုစားတာနဲ့လွန်လားမလွန်ဘူးလားလွန်ပါပါဘုရားအလွန်ကျွံဖြစ်သွားရင်တဲ့မကောင်းတော့ဘူးတဲ့အလွန်ကျွံဖြစ်ရင်ကောင်းမလားမကောင်းပါဘူးအဲ့ဒါကိုအစွန်းတစ်ဖက်လို့ပြောတယ်တချို့ကြတော့လည်းပဲတဲ့စားတာကိုပြေဝအောင်မစားဘူးချွတ်ချံရှောင်တိန်ညာချောင်ညာအစားတော့တယ်ချွတ်ချံနဲ့ရှောင်နဲ့မကြိုက်လို့မစားတာမတက်လို့မစားတာယွန်လို့မစားတာ အစွဲနဲ့မစားတာဆိုပြီးတော့အဲ့ဒါလိုအစားကိုရှောင်ရချိုးချံရရှောင်လိုက်တဲ့အခါချိုးချံလိုက်တဲ့အခါကျတော့လိုအပ်ချက်တွေပြည့်ဝတယ်လားမပြည့်ပါဒါလည်းပဲအစွန်းတစ်ဖက်ဖြစ်သွားတယ်အစားနဲ့ပတ်သက်လို့ကြည်တော့အစားဆိုတာကအလွန်ကျွံစားမှလည်းမဟုတ်ဘူးချိုးချံပြီးတော့ရှောင်တိန်ရမှလည်းမဟုတ်ဘူးမိမိတို့ခန္ဓာကိုယ်မြတ်တာဖို့အတွက် ပြေဆုံးရောစားမလားမစားဘူးလားစားကရီးနီးယားမှာ
အလဲလန်းစင်နဲ့အစွန်းထွက်သွားတဲ့သဘာဝဥပမာတစ်ခုနဲ့ကြည့်ကြမယ်ဆိုရင်အခုလူတွေများပြင်စားကြတော့ကြတယ်ဝတ္တဟင်းဆိုတာရှိပါတယ်ဘာဟင်းလဲဝတ္တဟင်းဝတ္တဟင်းဆိုတော့တရုပ်လူမျိုးတွေကဝတ်ကြိုက်တယ်တရုပ်တွေဘာကြိုက်လဲဝတ္တကလာကတော့ဝတ္တမုန်းတယ်ဝတ္တရှောင်းတယ်မကြိုက်ဘူးဒါဆိုရင်နဲ့ ပိုင်းစာနေတဲ့အချိန်မှာတရုပ်တွေဝတ်တရုပ်တွေကလားတွေတဝိုင်းထဲမှာဓမင်းစားကြတယ်ဆိုကြပါစို့တရုပ်နဲ့ကလားဟင်းတပကံချထားဝတ်တာဟင်းဘသူကစားမလဲတရုပ်ကစားတာသူကကြိုက်တော့နည်းနည်းစားမလားများများစားမလားကလားကြတော့ဘာလို့လဲအငတ်ခံစားဘူးဘသူမှန်လဲလို့မေးကြည့်များကြီးစားတဲ့လူလည်းပဲအလွန်ကြုံစားတော့ အစွန်းရောက်သွားတဲ့အတွက်မှန်လားမှန်မှန်ဘူးတဲ့ကလာကြတော့လည်းမကြိုက်လို့မစားတော့သူကမြတ်ကောချက်ချင်းဒုက္ခရောက်ကောဒါလည်းမှန်လားမှန်ပါပါဘုရားတဲ့အဲဒီနေရာမှာယဟန္တန်ကတပါးအနေနဲ့ပါဝင်ခဲ့ပြီဆိုကြပါစို့ဒီလိုဝတ္တနဲ့ဆုံးကတ်တဲ့အခါမှာဝတ္တတိဓာပီးစားတယ်ဗာဓာပီးစားလဲသိနာပါဘုရားစားစရာကစားစရာပဲ ကောင်းတယ်ဆိုပြီးပို့စားစရာလဲပို့စားမှလည်းမဟုတ်ဒီကောင်းဒီစားစရာကမကောင်းဘူးယွန်းစရာမုန်းစရာစားစရာမဟုတ်ဘူးလို့မစားဘူးဒါကိုမုန်းတဲ့အနေနဲ့လည်းပဲမစားဘဲနေရမှာမဟုတ်ပြီးတော့ဘယ်လိုစားလဲတဲ့ခန္ဓာကိုယ်မြတ်တယုံဒါကိုဘုံပြီးသုံးဆောင်လိုက်တယ်ကဲဒါဆိုလို့ရှိရင် တရုပ်နဲ့ကလာတို့ဒီဝတ္တာတွေ့တဲ့အခါမှာအစွန်းထွက်လာမထွက်ဘူးလားတရုပ်ကဘယ်လိုထွက်လဲမြာကြီးစာပြီးကာမတုခဆိုင်ခံအားကြိုက်ကလာကြတော့ဘယ်လိုဖြစ်သွားလဲအတ္တကိလမထအစာခံငှက်ခံချက်ချင်းဒုက္ခရောက်စားလိုက်ရင်ဖြစ်ရတာနဲ့မစားဘူးမကြိုက်မှမကြိုက်ပဲဘာရောက်တာလဲအစွန်းရောက်ဘုံကြီးတစ်ပါးအနေနဲ့ပါဝင်လာခဲ့ရင်တော့တရုပ်လိုလဲပို့စားမလား ကလာလိုလဲမစားဘဲနေမလားနေပါဘူးဒါဆိုရင်သူကဘာဖြစ်သွားအစွန်းလွတ်အစွန်းလွတ်ဖို့အတွက်ဘာလိုရလဲတဲ့တို့ဓာကြည့်ပြီးတော့စဉ်းစားသတိထားဒီစားစရာတောက်စရာကိုကြည့်ပြီးစဉ်းစားသတိထားတဲ့အခါအခုဒီမှာတရားထုတ်တဲ့သူတွေအများဖြင့်တိကျဆွမ်းခဲဝဲဘောဇင်စားစရာတောက်စရာတွေရှေ့ရောက်လာရင်ချက်ချင်းစားလို့မရတဲ့မေတ္တာတွေပို့မေတ္တာပို့ပြီးဘာလုပ်ကြလဲပြစ်စာဝက္ခဏာဆင်ကျင်တယ်တဲ့ဘယ်လ
เจ้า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 เจ้
ตาเนี่ยสระขันธ์ก็อลุลุ้งနိုင်ยีด้วยซ่าดาบลากองหมู่ยกฉ้อผู้ซ่าดาหมอกูยอกาเวรณาฤมะผิดผู้ซาลองเนี่ยยอกาเวรณาเนาะซาลองเนี่ยยอกาเวรณาเอ้อมิวฤมะผิดผู้ด้วยด่าซ่าดาแล้วก็คาหุ่นนี้ฤด้วยก็ด่าตนาတော့บ่ลูฤด้วยก็ไม่มีรู้สายอ่ะอลุบ่ไอ้อลุฤลุ้งနိုင်หมู่ด้วยซ่าดา ตะโบจะเน็จฉายวีซ่าดาบ่ฮู้แต่ด้วยจ่องสินจินบีซ่าตอกต้องส่องแน่ด้วยจ่องเนี่ยปู่ซ่าได้สระผิดบ่าดอมล่ะบ่ผิดดอกบ่ซ่าเว้แลหนีล่ะบ่หนีดอกดาวบาลั้นลูกก็มั่นกันแน่ล่ะมีสีมาปฏิปทาฮะเด้ซ่ายีมาจ่ายหยังอสนตะเฟ่ถั่วเด้บ่จ่ายหยังอสนตะเฟ่ถั่วจ่ายดาแล้วบ่จ่ายจ่ายดาแล้วบ่จ่ายดาแล้วบ่ซ่าเสียกูมั่นๆกันๆตีบีดอ ลงลောက်ติที่ซ้ายเนาะอสวนหลุดไปเมษีมาปริปราผิดมะล่ะไม่ผิดล่ะผิดครับถ้าส่วนซ้ายมาลั้นจองตรงกูสระผิดปอล่ะเด้สิ่งขันเนี่ยลั้นสินโพซ้ายได้ลั้นสินเนี่ยอัคขันเนี่ยลั้นสินญาตองซ้ายได้ลั้นสินเป็นนักขุแหละตรงกู
Very long, the boy up in Bioyan. Mimido, she to him, mummy, on buying quaggy. A gong, yes, so ye, a man, yes, so be dome you pillar. Panevale, a gong, yes, so ye, a man, yes. A gong, yes, so ye, a man, yes, so be pillar. A gong, so a barrel, eh? Come on, Duca lunch in the margaro, a gombo. Sadia, Dautia, sa, bibi, wawa, linen, sa. Two robulu damale, a cow. Can I go be maum? Was Amadau Pene, Shauna Bogojaro, Babio Dale, a soul. Gown I left mana, Mamma, Salu Gong, Nilu Gong, Dodo, Mamma, Nilude. A sojaro, Sole Sure, Male, Mamma. A gown of gown at mana, Mamma. A sojaro. Sole Sure, Male Mamma. Hello, Manjaro Male Mane, Kaune Kaune. A Manjaro, Male Mane, Kaune Kaune. Dinia Maleva Ubo Mali the Ku Mabo. A deed alone she there, Kama. A dinner Ubo Mabi and an air we and women. Beuja Ude, do you like? Baduile, Beuja. Beljeuma, a conchide, a kashi, a nishi. A conchide, a kashi, a nishi. A conga dono yala, mea. Mabavele, menu, dua, paro, para. A conga dolo meao. A kajaro, nenero, gaune. A nela gauna, magaumiam. A nega, a gonzo. Tazo, a conga, so so yin, a kaga, a gau, a nega, a man, so be at a look quella. A conga varele, a soul. A naga, a kaga, a gong. A nigga, a man. A man de ya yabu de hare. A soul go peroma. A nigga yabu de a soul. Payam lama payavla. A ni yabu de a ka payam lama payavla. Payam. A ga payone le bila. A mobo, a compayone le bila. A ni yabu de a compayam. A compayone bila bata payade. A baba tapayade. A kari bata pay. Pay a dome of a yawa. A ni yaw. Oh, we don't need to do the abbe. Don't need to do the abbe. A mango yawo dragar. A garnet, a cornet do there. A sore go pay naya. A sole, a son to pet. Bane dule, a cornet do there. No yala. Era de chamata. Not a car, a pata pair, a car. A gown at dure, Kamaduka, a son to pay. A gagule, balua, pair. Ayoma, a nilo corde, bayaudal, a mango yawdere. Tavima diniama, the ridhajino. Due nida. Beharega, behane, niniza, zabuka be near by the lesso yene. A cone a canega, do any day. A gane a ninega, do any day. Drilla. Get us in to a jime. A conga, a soul. A gaga, a gong. A nigga, a man. Panevane do any day. A cone a cane do it. A gane a ninne do it. A sone a gone do it. A gone a man do it. A sone a manero duela. A cone a ne duela. Madue wude. Dijamarano. A cone a nejaro duela. Dujaro doro wizuare. Dugablo fiduale. Doro wizuare. Kerazo ye. Mizima bribra sure kudi. Tomaseja gabiare lansin donguma. Edit of awali nenero juta. Dima led to a jinsin lubiore dwejao. Let me jin I own, did the body ago, that I ness in the video. Don't daji. A cone a nine duela, madueu. A cane ninero, duere. Could not be okay as hoye a gong ye of my ye don't go the ye. A sone a gong a duela, duere. A sone a mane duela, madueu. A gong a mane duela, duere. A gong are a sonele to ere, a manele to ere. A manjaro ore,
Asone doela. Ane doele. A gaunero doele. Hobby a nickel yaldare bogo. Male mame. Gaunle gaume. Asoda majaro. Male mamambu. Gaunle magamu. Do asogo. A gauna majaro. Gauno gaune. A mane madueu. A mane duenaila madueenaila. Do a gauna majaro. A mane le duen duenaine. A mane le duen duenai. Tegeviamaga, a gaune sune duyamala, a gaune a mane duyamala. Era miai don't dare. A goo sarene yama, the reed haji. Sadia dausia, a gaun duibi. A gaun duy moni ye, era bafidal. A sofidal. A sofidal mandila. Gaun gaunila, magauno. A gaun jaro hode, gaun mandide. Gaun mandi, we do ari a gaungo, a long joan low lay ye. Bafidal, a sofidal. Gauno gaune, bane da baune. A sone da bauna. Eri a gaungo, tinti miada yome, gaune, gauna, tinti miada, bidon lo loyo. Erelo, don't be lying. Gaune gaune, valid pitam. Male mandam. Era, sai ma arelo, lo lo wadalo. Sai ma ari the bodyane, nitayadalo. O yero, mimiro nitayne, sa uro, dolla, yin yata, bisido, don't be reniam. Di the body ne gibi dwaba. A soro, mafiese ne. Pime pie babimele, a gauno pibade. A gauna let a cardi and sone dona lama dona, dona. A gaune sone bawamala, a gaune mane bawamala. Now so lola de tiso, you know, of my yawdwaroma, lola mare. Carido di pisin little of madha. Taumolo sarin yamad rita. We meet with those on it. Sawuni is a wasari, wooden yamalet rita. Now the chair. Nayet, I know, called a busy, don't build any yamalet, why lie busy, don't build any yamalet rita. Jama ye to elevate rita. Did the Mazaja did the Naroha, Jama yin in a bioa in. Whom you might be mad. The Timatau, Messenger, Messenger. Three Mata Messenger Messenzaro, a churi le Samyare, Angale, a Samyare, a seal, a Samyare. Better have in G in a Luriha, Yapin or Conversation, and Dwaja, my Linga Chows and a Gombio Kunya. Hola Mahola, how day? Luria Beshi would a mare, guns who re, Pilo Cheleve, Tessine, Kamukuduka. Say that by Sanya, Yadi Udune, Sadal, Sayam Sayula. Sayne, Kanago, Darine, Darijan Yadi Nitaya. Kaido Homa Zama Vide. Turobolo Zale, serious in Shweni on Zaja. See Borao. See Bore Kajaro, see Saja, Miai. Eri Jim Balare, Kanagoroma, Bobo Mamasare, Chiani, Maboro, Kajaro Leve, and Yani will be Palo Dole, Bobo Dona. And young where we will do that. Bobo don't a chin badwara. A son to that. And unless Alam Zaula. Mabido's heart of Lake Sara. A cho Salam Zaula. A channeling any Madonna, a cho Moso in Homa. A gong terra. No? A cho Momo by a hen Sheila. Machida Laube, no mind. Hobbily, Erlo, Lone John Pilare Cajado, Padilla, eh? A Lone John Pilare Cajado. Sijuru, Duduru, Nalono, Pilao. Kama Dukagani, Eri Zengane, Lanzingani, Bapilla, Yoga Yala. Era Kama Dukagani, Dora. Adagilamata, the Majaro, Bayoga Yal. Adagilamata, the Majaro, Bayoga Yal, as Zaino, Zain Yoga Pita, Jabu de Mala. Sajain Dain, Mazau, over a low man, Duzajin and Sama, Mazau. Mazara Dukanago Bimalama Bimala Bimano, Yoga Pit. Tajara Gazi Nero Chucha, Chuita Noaji. Aharada Mabiwado Aharada Mabiwado Le Yoga Pilama Pibla Pide Pesumbaga Dwale Ada Gilamata Payaga Arabiore Erlum Noa Wude Sadiashi in Balawamle Sa Puro Masane Tamasa Dera Samyada Yonzare. Erlo Zana Mode, Mambode, Batham, the Rita. A good Yore, Dina, Chiam Lamashiavla.
အဲ့ဒီလည်းထားတဲ့အတိညာနဲ့လည်းပဲတဲ့တွေးပြီးတော့မှဒီအတိညာဟာပေါ်လာမှာမတွေးရင်လည်းပေါ်မလားမပေါ်ဘူးတဲ့သတိထားပြီးကြိုးစားပြီးတော့အယုံဆိုင်ပြီးတော့စားစရာတစ်ခုတွေ့ရင်အဲ့ဒါလို့တွေးပေးကြည့်တွေးလိုက်တဲ့အခါမှာဩဒါစားတဲ့နဲ့တလောက်ပဲစားတဲ့နဲ့မစားပဲနေရမှာမဟုတ်ဆိုပြီးတိလာမလားမတိလာဘူးလားတိလာအဲ့ဒါဆိုရင်အဲ့ဒီပုဂ္ဂိုလ်အတွက်ဘာလွတ်လဲအဆုံးလွတ်ဒါကြ
ถ้าบ่มีล่ะไม่มีหรอกตะทิถาบีต้มมาเด้อสาด้วยก่ออวดด้วยก่อณีเยถ่ายเยด้วยก่อจำมาเยด้วยก่อถ้าบ่ลุณีมุบวะบายะบ่แลอำมันยะเสียก่อปาเนี่ยตั้วมามั่นมะแลนิจิมาปริปราสุดะดีลั้นเซ่นบะเนเฉ่แลชิเฉ่เอ้อล่ะเนี่ยตั้วมามั่นมาเด้อเอ้อล่ะเนี่ยไม่ตั้วနိုင်เนี่ยเหมียรอโหไปกะไลดีไปกะไล ตาใจเดซ้ําเหมโหวีซ่าถลายเดตาไม่ใจกูโซยีนไล่เดเอ้อล่ะเนี่ยတွင်เหมโหไปซုံยောက်ดีไปซုံยောက်เนี่ยซ้ายีมาเลยเวไม่ชั้นตาတော့โหยีณีถ่ายยีดิมาเลยชั้นตามล่ะไม่ชั้นตาတော့อันตรายเกมล่ะไม่เกมတော့จำมายีดิมาเลยเวเด้ชินๆลิ้นๆผิดมล่ะไม่ผิดတော့โลกะพะยาดิยောက်ล่ะเลยเมเด้เกไอ้တော့ไอ้อซ้นน่ะแพ่เนี่ยมิจิมาลั่นจองกู มิมิโรตริฐาพี่တော့หน้าแลตบอปอกที่ปะระกะแลยุบบาสึกกะแลจั่นสีไปบาลิจินไปบาดีลั้นจ้องโกตက်ไหนโมยีโกพญาก็นอกถะปินซาวะกิ5กูบาเตียเสร็จฮ้อแลอมันเตียฤเสร็จฮ้อแลบาฮ้อแลอมันเตียฤเสร็จฮ้อแลบาลีโลပြောยังบาပြောมะแลติสสาอมันเตียก็4မျိုးเด้ มันเตียบะนะမျိုး4မျိုးไอ้มันเตีย4မျိုးมาปรมาผิดเดอมันเตียตะคู่โกทุบปะเดบาทุบปะเลยอีตังโกบานาเปกฤดุขขังอริยะติสสังฐาติวิทุกขะสราวิทุกขะญาติวิทุกขะมรณังวิทุกขะอภิเยหิตัมเปยโกทุกขะปิเยวิเปยโกทุกขะยัมเปสันนะละวะติตัมปิทุกขะตังไคเตนะปิสุปาระเนขันธาทุกขะไอ้มาทุกขะฤโกเด พระญาติก็ทอดปะดีทุกข์ฤาမိမိတို့ตามันอาภิญติနိုင်เนี่ยทุกข์วะตามันไม่ติနိုင်เนี่ยทุกข์อ๋อพระญาติပြောปะสาติทุกข์อ่ะเด้สาติทุกข์ဆိုတာมวยพွားลาเด้ทุกข์เอ้อล่ะก็တော့မိမိတို့ตริฐาจิยินติနိုင်ตามันอาภิญติล่ะไม่ติล่ะติเด้มวยพွားลาจินทุกข์นอกระกะสราทุกข์โอเด้ทุกข์ถ้าแล้วไปถิ่นชาล่ะไม่ถิ่นชาอูล่ะ นอกระกะญาติทุกข์นาเรทุกข์แลถิ่นชาเดมรณทุกข์ตีเรทุกข์แลถิ่นชาเดถิ่นชาเดแกไอ้ไอ้ดิโลถิ่นชาเดทุกข์ฤาก็တော့ပြောရင်ซုံးมะล่ะไม่ซုံးมูสายีตองยีหนีถ่ายยีไอ้โลทุกข์ฤาสิไอ้โลถิ่นชาเดทุกข์ฤาเดมานอกถ้าบาပြောเลยเดนูฤาหาป้าวนจินเนี่ยต้ายไว้เนี่ยหนีจักหนีได้คําว่าเดโกก็ตบอจักได้ญาติสิ ตบอจักได้ญาติเนี่ยคว้ขวานญาติเองแล้วบาเพลดุขะเว้ยนอกตบอไม่จักได้ญาติสิเดตบอไม่จักได้ญาติเนี่ยปูป้องญาติเองแล้วบาเพลดุขะถ้าก็ตีตาล่ะไม่ตีตาอูล่ะตีตาเด้นอกแต่ก็ยันไพษันนัตตปริตันปิทุกขังโลชินาไม่ญาติเองแล้วดุขะอโลชันดะไม่ปี้ว่าเองแล้วดุขะถ้าแล้วตีตาล่ะไม่ตีตาอูล่ะตีตาเด้อโลชันดะไม่ปี้ว่าอูสรแล้วเว้ยดุขะเด้ เอราซื้อยินฌาติทุกข์ผิดลายินทุกข์ยอมเเละผิดลายินทุกข์ยอมเเละเอ้อห่ากูตบอปอกเเต่ที่มิมิโดจั่นสีบี้ด้วยบาเป๋ที่ด้วยอ่ะมะเเละตบอปอกเเต่ที่แกงๆตรงอ่ะซินโนอพวาโซท่าดาตะคูชื่อบุเเละพิสีลีฤาละยินตัวกูชาลุกกูยะดาลิบาลุกลุยะเเละชาลุยะยาดอเอ้อห่าฌาติลุขอเเละผิดบอล่ะดาฌาติซื้อดาเมมาเปียวยินผิดบอล่ะดามวยบวาล่ะดา ไอ้ฌาติอ่ะพระญาติก็บาเปล่าท่าแหละทุกข์อ่ะตะบวาก็บาหยุดปัดท่าแหละตรอฌาติปิสสีงาอี้มีหูงะมีงาหลองงะตาหลองอี้เนี่ยฌาไล่ได้ปิสสีเลีฤาบาเลีฤาแหละมีเลีฤาเนี่ยไอ้มีโหบดุก็เผ็ดท่าแหละโกเว้เผ็ดท่าบดุโหหลองแหละโกโกเว้หลองตาตะมีปิสสีด่างะหะงาหะโหลเผ็ดท่าไล่ดาเนี่ยตะไบเนี่ยไอ้ฌาเลีฤาก็บาเปล่าแหละทุกข์เปล่าดา ทุกข์ไปดาอมิวๆไปดิสึกฉะล่ะตรุสึกไม่ฉะหรอกเอ้อย่าล่ะหลูผิดบ่ล่ะดาโหโดยว่าซุบ้ามาไม่ยะเว้หนีหยังบ้ามาไม่ผิดบ่ล่ะหยังไอ้ดุขะผิดมะล่ะไม่ผิดไม่ผิดผู้
ซ่ายะเรโหว่าบ่ายောက်แลดุขะยောက်ถ้าอย่างมะโลซ่ายะเรอ่ะฌาติดุขะอะกุเนี่ยโซจะบะซุมิมิโตสิ่งตะลงลงก้าวยะเรเว้โซจะบะซุอย่าอย่าเองกูก็วันตาพี่รอกองเทียนเทมาบ่อย่าอย่าเรเนี่ยตะไบเนี่ยไอ้ห่านี่ด่างะหาเว้โซพี่รอเป็นหน้าท้าหลุท้ามันดีขี้ด้อยเนี่ยเปี่ยวมาซุล่ะไม่ซุล่ะชิววายเนี่ยตีลุชิ่งดุเมียกูตะมาลุมาแล้วจ่าวะดิ ทีวีสีไกลไล่เทวบ่ยောက်ล่ะแหละดุขะก็ยောက်ล่ะดุขะก็ยောက်ล่ะอ่ะဖြစ်ပေါ်လာတဲ့အတွက်ဒုက္ခတန်ဖိုးရှိတဲ့ပစ္စည်းလေးများရထားရင်တွားတဲ့အခါထားခဲ့စိတ်ချရလားမချပါဘူးဘယ်နာဘွက်လို့ဘွက်ရမလဲမသိဘူးစဉ်းစားမလုံးဟိုနာထားလဲစိတ်ကမလုံးဒီနာထားလဲစိတ်ကမလုံးအဲ့ဒါဘာဒုက္ခခေါ်လဲဇာတိဒုက္ခညာလာတာနဲ့တပြိုင်နဲ့ဘာရောက်လဲဒုက္ခရောက်ကဘိုင်ငါဆိုင်လုတ်လိုက်တာဟုတ်
ดุขะมันมันติยะอะริดุขะละกะล่มล่ะไม่ล่มดาย่อมล่ะซาดีดุขะผิดบ่ล่ะยินดุขะจีเวะเดบาเวบ่ล่ะบ่ล่ะเนาะปาลีเวกูกูยะยะ บะโลคว้นเยเนเวจုံๆตะคุกๆผิดละนะเนี่ยพะย่ากะบาเปียวเลยทุกข์ยอกบิคุณน่ะโดนว่าอุซินโนพอเปียวแกเดอาชาติปิสีงาอีมีหูงัดมีงาหลองงัดตาหลองอีบะรู้ว่าลาไปดาหมอบูโกบาลาโกตั๋วชาจักตะแกเวเมียบุ่งนี้ยะหันนี่ตูเมียกะหลุโลยะเดทาโงงาบายงาสั่นต่ำมาไล่ยินตู้หาผิดตั๋วยินเอ้ออะปูคันอะมะคันเอาล่ะตูรู้หลุดาก็ยินหลุดอเมียอูหลุอยู่ไล่อยู่ไล่พี่รอโกหาโล มาตํามาไล่บุ๋ซอยินเนาะอปุคันอะมล่ะมะคันเอากูหาโลไส้กะมาตํามาแล้วกูละแท้ยောက်นี่တော့ต้งโลยะละไม่อยากอูล่ะเอ้อะไรนี่တော့ตบอปอกดิมิมิโตจုံเนาะจုံมาเวลูบัวตะวันจินกูลุ้ดตะเหมยยะมล่ะไม่อยากอูล่ะเอ้ยะยินเล็ดတော့เล็ดขันทาไล่ชาวนี่เยริมาอสมทั่วสิเวเนี่ยอต้งปิโลยะละไม่อยากอูล่ะอยากถ้าเป็นไอ้หลูผิดบ่ล่ะยินเนาะผิดบ่ล่ะดีเนี่ยเหมยอะห่าเนี่ยปัดตะเดดุขะก็တော့ ဖြစ်လာမလားမဖြစ်လာဘူးလားအဲ့ဒီဒုက္ခမှာမှနောက်ဆုံးခုနဒုက္ခတွေမှာတန်ခိုက်တေနာပြင်စုပါဒနဲ့ခန္ဓာဒုက္ခအတွဲလိုက်ပါတယ်အချင်းချုပ်အပြင်ပြောရင်ပြင်စုပါဒနဲ့ခန္ဓာဒုက္ခခဲအဲ့ဒီဒုက္ခအကြောင်းမပြောခင်ခုနပြောတဲ့ဒုက္ခတွေပဲနည်းနည်းလေးသဘောပေါက်တဲ့အထိကိုယ့်ဟာကိုယ်ရှာကြံပြီးစဉ်းစားရလာရင်ဘာရောက်လာတာလဲဒုက္ခရောက်လာတာတစ်ချက် ยาบีดีไดนี่ล่ะเเละเปลี่ยนบีเป็ดมะล่ะไม่เป็ดอูล่ะเป็ดครับเป็ดเองแล้วบ่ยอกเลยทุกข์ยอกไอ้กองๆชอบบีนี่ไอ้ไอ้มาตัวอ่ะตึกเปี่ยวดาไอ้รอไอ้ไอ้ไอ้ยาล่ะเเละอะทุกข์เหมียทุกข์ยอกบีนอกตะกะดีไอ้ยาดีไดนี่มะล่ะเเละตะยวยๆเนี่ยโหหน้าก็เหยไปก็ปอกโหว่าก็เป็ดจาหยังผิดมะล่ะไม่ผิดอูล่ะสระทุกข์ปิสิยาวทุกข์มาแล้วซวยเมียละยินเนี่ย ที่ไกลตันยาเนี่ยจู้เป้เเละญาติทุกข์นี่ผิดล่ะล่ะไม่ผิดล่ะเอาล่ะนอกสงเป็ดสีโลต้มไม่ย่าโดยเป็ดไล่ย่าเเละมรณะทุกข์เเละยောက်ล่ะมะล่ะไม่ยောက်ล่ะเอาล่ะเพราะฉะนั้นနိုင်ငံတွေมาจ้าพูดเเละตรุพิษีတွေต้มเป็ดตัวเเละคาเป็ดย่าดาตลอดเข็ดเเละเปล่าเเละตะชั่วตั้นเนี่ยနိုင်ငံတွေอ่ะเป็ดโพด้วยตองมาปะสันไปขอบีเป็ดย่าเเละเเละเข้าล่ะไม่เปล่าดา ကိုယ့်ဘာကိုပြည့်ရှင်တိုင်းပြည့်လို့မရဘူးတဲ့လမ်းပေးသွားချထားရင်ဟိုကမြူနီစပယ်ကဖမ်းဟောဆိုလားအဲ့တော့ဟိုမှာလာတယ်တဲ့သူကိုပတ်စံပေးပြီးတော့ဆိုလိုတာတဲ့ပြည့်စည်သွားရင်လည်းပဲထိုးရဟာကဲပြီးပြီးဟောကွာဆိုပြီးအဲ့ဒါလို့ဖြစ်လားမဖြစ်ဘူးပြည့်စည်သွားတဲ့အရာကဒုက္ခပေးသွားလားမပေးသွားဘူးလားပေးသွားပါဘူးအဲ့ဒါမရဏဒုက္ခတဲ့လူလူဘဝတာထာပြည့်စည်ဥစ္စာနဲ့ပတ်သက်ပြီးကြ
ตัวเนี่ยมาတော့တချက်တော့ရှိတယ်ကိုဘာသာကိုကတော့တိတာပဲနော်မလို့ချင်တာကြီးပြစ်လို့မရဘူးလက်ခံထားတယ်တော့မလို့ချင်တာကြီးတယ်မလို့ချင်တဲ့ဘဝဝင်ကျင်တိုင်းဝိုင်းကိုမကြည့်ချင်မမြင်ချင်တာတွေ့လားမတွေ့ဘူးလားတွေ့တယ်အခုမြန်မာပြည်မှာဒုက္ခရောက်နေတယ်လေဟိုတော်တော်ဝမ်းကြားတယ်လေစီးတဲ့ကောင်းနေလာတော့သူတို့လို့ချင်လား อะรู้ว่าไม่รู้จริงไม่รู้จริงเว้ยแม้จะว่าတော့ဒုက္ခရောက်လာမရောက်လားအဲ့ဒါအပြီးရဲ့ဟိတံပြောကောဒုက္ခအမကောင်းတဲ့ကောင်းတဲ့တွဲနေရရင်ဘာဖြစ်လဲဒုက္ခရောက်တယ်အဲ့ဒါပြောတာပြီးရဲ့ဟိဝိပြောကောဒုက္ခကိုလိုချင်တယ်တဲ့ကိုလိုချင်တယ်တွဲပေါ်ပေါ်မိမိတို့ဒီမှာဆောက်နေတာဆောက်ဦးကောင်းကောင်းကြီးနေခါကောင်းကောင်းနေကိုကလိုချင်တယ်အဲ့လိုချင်ပေမဲ့ကိုမရဘူးမရတဲ့အခါကျတော့ကိုသဘောကျတဲ
ตามมองโกชื่อแต่กองเนี่ยปิสิเลยดูเนี่ยมีบางอยู่ก็มองว่าจะเป็นได้อวยควายควายเนี่ยเราด่าเลยบ่ายาวเลยดูขายาวด่าเอริดูขันนักคุณน้องมาบาลีเนี่ยเทกันเนี่ยวิโดตัวทับบีโชคยาด่าเลยจะรบยากะยังไม่สันนั่นเลยบดีดัมบีดูขันยังไม่สันนั่นเลยบดีดัมบีดูขันสุดาก็อารมณ์ไม่จ่าเลยดูขันปามไม่จ่าละอารมณ์ไม่จ่าเลยดูขันยังไม่สันเนี่ยโกโลเชนเนี่ยอยากโกน่าเลยบดีไม่อยากดัมบีดู อารมณ์ไม่จ่าอุจจาระเลยเส้นหายจีบดูว่ามีอารมณ์จ่าราชีบดูว่าอารมณ์จ่ารามีกูว่าจังหวะกองเชนเนี่ยกูว่าจังหวะมะกอมูขนาดกูว่าอารมณ์จ่าละเอร่ายังไม่สันนั่นเลยบดีดัมบีดูขันดูขายาวด่าปายาวด่าเลยปารู้ว่าชาวลูมียาวไอ้ดูขาเรียกกูว่ากูสันนักดีลูกชีเดกูสันนักดันพิจารณาบาชีเดบาหามะมิชิวแต่ช่วยจันทร์สีจ่าเรื่อยเชื่อว่าปกุเรเชื่อว่าปกุเรฮ่าซ่าซ่าระดิ เชื่อว่าปกุเรฮ่าซ่าซ่าระดิเชียร์ระเบิ้มมาหน้าแต่เนี่ยมันบีแต่เนี่ยมันบีแต่โมดราวันทศวิชาเรศาเรไอ้เราอาหารระดิดีสวีดอปาเลวเลยอาหารระดิดีสวีมาซาเป็นเนี่ยนิลูยาวอยู่พูดทูจ้าชีลามิชีวิละเอร่าอารมณ์จ่าเรดูขาลีอาซาก้าลูโซยินซาลามซาอุล่ะตุโรซานิอาราซาเจนดีละมาซาจิงเป็นบ้านเนี่ยกว่าสวีดอ ซาลาโกดูโลจ่าละมันจะไปเมื่อซาลามซาอุล่ะเอร่าบาดูข้าขอเลยยังไปสันนั่นเลยบริดามิดูกันชาวโลกมีอาวุธอะไรเอร่าเรียกอะไรดีซาเรียบยาธารากูมีมิดูกันยอบวาบีตบอบเอาเดทีเลลาบีสิทธิ์เฮดุยามาปาเลวามาเลยสิทธิ์เฮดุยาตัวเองดูข้ามีมลามันมีมล่ะเอ็ดดูข้ามีลูรอมาซามาดาวมันนี่มาไทยมหบูเด โอ้ซาไปมาพยากรเช่าพยาธาเลยยี่สิบมาบริบราดเด่นเด่นมีดาวน้อยในทางซาดาวด้วยไหมตัวโตเลยดารีฮะดีมาดูขารีจีเบเลยดูขารูปยาลามาพยาอุล่ะพยาไอ้ดูขารีมาไล่เบียวน้องมาสู้มือเลยตาดูขาจะมีดูขาจะนี่ดูขาพี่สิดูขาอาขลุกได้เลยดูขาของใครได้ดูขาซาดีเป็นสู้มั้งล่ะมาสู้น้อยพยากรเช่าไล่เดน่ามาตั้งใครเดน่าจริงจะอาพี่เป็นสู้บาดานเนี่ยขนาดดูขา บาดูขาลาลากว่าเลยน่าสมาร์โรสวยลำมือดูขาจี้อะถ้าดูขาเสียไปเลยบาดูขาเลยสวยลำมือดูขาไอ้ยาอารมณ์ก็ชอบไล่เด็กขามาไอ้ถ้าดูยาเร่เลยไอ้ยาอารมณ์ชอบไล่ก็บาดูยาเลยสวยลำมือดูขาไม่มีรูปว่ายานี่ละไอ้ที่สวยเจ้าไม่ยานี่จ้ะบาดยองยาเลยสวยเจ้า เสียงที่เจเนดูอะไรดูสวยเนี่ยดูพี่องจูซาลามจูซาอุล่ะจูซาเร่ปัจจุบันเนี่ยจูซาเร่ไอ้ที่บอกว่าดูยาวตัวเราเว้ยยาวตัวเราไอ้ที่บอกว่าเลยดูว่าเขาจีเทนดูก็ดูด่าเว้ยสุวิสวยปัจจุบันเนี่ยไอ้ที่บอกว่าลุ่นไหนเนี่ยละมันลุ่นไหนเนาะแค่เนี่ยบอกกูเลยดีได้ไหมกูสวยอะสวยอะสวยเนี่ยกูดูขายาวจ้ารอได้ยังไงตั้งใครเดินนะเป็นสุบารันเนี่ยขนาดเท่ากันสกับพี่เอาเลยไปบาลีเนี่ยพี่สวยลีเนี่ยไปพี่ละ ทำดูอะไรง่าฮะทำดูเลยง่าสวยลำสวยอยู่ละเอรีสวยก็ชอบอาเป็นเปลี่ยนเอรีสวยจังทุกข์หายยาวได้เลยเอรีดูข้าเลยมีองค์จีเลยคุยนักงานใกล้จะรู้ว่าเนาะที่บอกว่าคุยก็คุยจะรู้ว่าโดนอะไรเด้อหัวก็คุยจะรู้ว่าใหญ่เช่นกูคุยกูคุยลากายได้จะรู้หัวก็คุยบาลูเลยใหญ่เช่นกูบอกว่าคุยจะรู้ตั้งนานเลย ข้างข้าจะเชิญดูละพากาคุยว่าอะไรสวยไอ้รอคุยดูว่าดูใกล้เชิญใกล้มาว่าคุยอะไรสั่งไหมดูใกล้เดียวกันใช่ไหมกูมาสวยเลยเชิญดูตาดีดูการีลามละไอ้รอเชิญเจ้าว่าเป็นเบี้ยเองดูข้าไปยาละสวยกันนี่ลาลาเลยมาแล้วเนาะบ้านนี่ลาเลยสวยกันนี่ลาลาเลยมันนี่อาเบี้ยเก็บบีบีไม่กินกูโตเนี่ยข้ามาดูข้าบูดาว่าดาเบลูสวยยิ่ง เอรีสวยเจ้าบายาวลานายเลยดูขายาวลานายกูลาที่เรามาขานายมุชากว่าถ้ารู้ว่าเลยรู้เว้ยกูเลยรู้เว้ยตามมาเพียงรู้ล้มมันมีโนเป็นเนี่ยสวยสวยไรเดียข้ามาลูบยาวบีดอสวยกันเนี่ยบีเดบายาวลานายดูขายาวดูขายาวข้อยจะมัวเนี่ยเอรีดูขายาวพี่บอกลาลาเลยแต่ก็ว่าแล้วฮะเอรีสวยทำไม่ใช่เว้ยบุษย์สวยอารมณ์เก่ามาสวยไม่ใช่เงาโล ที่เห็นลายไทยนี่ได้ดูได้เลยอายุชาอาเพียงตูจัดมาดูเลยอายุชาอาเพียงตูจัดอาเจียนอาเพียงเลยเว้ยเลยขมันจีตูจัด
ငါဘာဒီလာဆောက်တည်တယ်ဆိုတော့ငါဘာဒီလာအလုံးတူလားမတူဘူးလားတူပါဘူးအကျင့်တူတဲ့အခါကျတော့အဆင်ပြေလားမပြေဘူးလားပြေပါဘူးပြေတယ်ပြဿနာရှိလားမရှိဘူးအယူအဆတူတယ်အကျင့်တူတဲ့အခါကျတော့ပြဿနာရှိလားမရှိဘူးဒါပေမဲ့အစွဲလဲစွဲလိုက်ရဲစွဲလိုက်ကိုခွဲခြားသွားပြီအယူတူသေးလားတူပါဘူးအစွဲကနေခွဲသွားတာဘာကနေခွဲသွားလဲအကျင့်တူသေးလားမတူတော့ဘာရောက်လားဒုက္ခရောက် အတူတူရှင်ပြီးနေလို့ရလားမရဘူးရတော့ကိုကငြိမ်ငြိမ်နေပေမဲ့ဟိုဘက်ကလူစိုးကငြိမ်ငြိမ်မနေဘူးကိုထိုးရင်ထိုးမှရိုက်ချင်ရိုက်မှဘာကနေဖြစ်လာတာလဲအစွဲကနေဖြစ်လာအကယ်၍မြတ်အစွဲမရှိလို့အကုန်လုံးအယူတွေအကျင့်တွေတူသွားရင်ဘာပြဿနာဖြစ်เสียရှိလဲရှိသေးလားမရှိတော့ဘူးဒါအောင်မရကပြောတယ်ဘာမြင်အောင်ကြည့်ခိုင်းလဲဒုက္ခမြင်အောင်ကြည့်ဒုက္ခတွေမှာတဲ့ ဖြစ်ပေါ်လာတဲ့ဒုက္ခတွေရှိတယ်နောက်တခါပျက်စီးဆုံးရှုံးသွားတဲ့ဒုက္ခတွေဆွေးမြေ့ပျက်စီးဆုံးရှုံးသွားတဲ့ဒုက္ခတွေရှိတယ်အဲကြိုက်တာလေးမတွေ့ဘဲနဲ့မကြိုက်တာနဲ့ဒိုးနေရတဲ့ဒုက္ခတွေရှိတယ်စိတ်ထဲကအလိုမကျတဲ့ဒုက္ခရှိတယ်နောက်ဆုံးကျင်းကျုပ်ပြောရင်ဘာဒုက္ခအစွဲဒုက္ခအဲ့ဒါမြင်အောင်ကြည့်ကြရတယ်မိမိတို့ဒုက္ခရောက်တယ်ဒုက္ခရောက်တယ်နောက်ဆုံးမိတ်
ဒုက္ခရောက်တာတဲ့အဲ့ဒါဘုရားကထုတ်ပြတယ်ဒီဒုက္ခဆိုတဲ့သဘောတရားကအခုဒီမှာနားထောင်နေတဲ့ပုဂ္ဂိုလ်တွေမှာရောက်တာလားတဲ့ကျန်တဲ့ပုဂ္ဂိုလ်တွေကြတော့မရောက်ခွင့်နေလားမနေဘူးတဲ့ခွေးကြောင်ကျန်ခဲ့မှလည်းရောက်လားမရောက်လားမရောက်ပါဘူးခွေးလည်းဆွဲတာပဲခွေးမကြီးကသူ့သားလေးတွေခွေးသားလေးတွေသူ့သားလို့ဆွဲလားမဆွဲဘူးလားဆွဲပါဘူးနော်တတ္တဝါတွေလည်းဆွဲက
ဒီနွားတွေဝက်တွေလည်းဒုက္ခရောက်လာမရောက်လားရောက်တယ်အခုဒါကြောင့်ကျင်းကျုပ်ပြောရင်တော့အဲ့ဒီဆွဲလမ်းမှုဟာဒုက္ခကြီးပဲတဲ့ဘာသူညင်းလို့ရလဲဘာသူမှညင်းလို့မရအဲ့ဒါလို့ညင်းလို့မရတဲ့အတွက်အဲ့ဒီဒုက္ခမှန်လားမှန်မှန်ဘူးလားမှန်ပါဘူးမှန်တဲ့အတွက်ဒုက္ခသစ္စာဒီမှာလာမှန်တာမဟုတ်ဘူးနော်ကိုယ်စီမှာမှန်တာမဟုတ်ဘူးနော်အကုန်လုံးစီမှာမှန်လို့ဘာလို့တတ်လိုက်လဲသစ္စာသစ
Di mandiya ka biang lo yala. Me kua boda bada malo di doka mesi gu hokau niya ro mai sa dei di de malo di doka si de. Ere lo lo yala. Dule bana me tada bakaung pi pi di doka si la mesi la. Kule we bala we go yuta di doka si la mesi la. Tazo en di doka ga de bogo kwela. Ma kwe bu de. Ma kwe bu zoro. Agolomboma mani dojang balo mi tatal. Sesa. Eri. Doka desa sure, sihir eh mandi aku, nahlai omjia, balu amle, nahlai tapo pa omjia, pekai nama hobi de, pelu le ya la, niya bu, di awno juzah de, balu amle, di awn juzah, di awn juzah bu dua de, erima Bali leci de, nawai ma, doka desa nai, desa niang, kisah niang, kata niang, so bi joji la. Tidak dengan ria desa di mebaikoi, pawai nanu tu dedu deme tu, sekarang udah bari, nyana udah bari, tenya udah bari, wajah udah bari, aloko udah bari. Tadi cek, tangkap bni dan dengan ria desa beringian di mebaikoi, pawai nanu tu dedu deme tu, sekarang udah bari, nyana udah bari, tenya udah bari, wajah udah bari, aloko udah bari. Tadi kuat, tangkap bni dan dengan ria desa beringian dan di mebaikoi. Nanau tu dedu damai tu sekarang udah bari, dinya udah bari, wajah udah bari, aloko udah bari. Eri doha desa hari, beya ka babio lesro. Peringi ya sura pali letelahuna. Peringi ya sura di awno cuzaya limere. Dari ha doha belu di awn cuzaya mere. Palu kaila doha belu di awn cuzaya. Di bidoye no bibi de. Di bidang yang balu le, bibi, pelu ya la, meja buat de, sari doka, ya la ke bibi de, pelu ya la, cerah doka, tayu ni cium ni ya bibi de, pelu ya la, yari doka, nane do me pelu ya la, merana doka, dijau me pelu ya la, ko macai dari ni do ni ya de, pelu ya la, ko cai dari ya lelam memiupi ni de.
ပဲလို့ရလားမရဘူးကိုယ်လိုဆန္ဒမပြေဝရတာလည်းပဲပြေဝအောင်ဖြေလို့ရလားမရဘူးအဲ့ဒီဒုက္ခတွေကတဲ့ပဲလို့မရဘူးတဲ့ပဲလို့မရပြီမဲ့ဘာလို့ရမလဲဒုက္ခမှန်သိအောင်ကြိုးစားမယ်အမှန်သိအောင်ကြိုးစားဒုက္ခမှန်သိအောင်ကြိုးစားဒါတွေဟာဒုက္ခတွေလို့သိအောင်ကြိုးစားတဲ့နော်ဒါတွေဟာဒုက္ခတွေလို့သိအောင်ကြိုးစားတဲ့အဲ့လိုသိခြင်းဟာ တချို့ကဆွတ်ဆွဲကြတယ်အဆိုးမြင်ဝါဒီတွေတဲ့ဗာမြင်တာလေအဆိုးမြင်အဆိုးမြင်ဆိုတာအဆိုးကအဆိုးနေလို့အဆိုးကိုမြင်တာဒါဉာဏ်ရှိတယ်လို့ခေါ်တယ်ဒါကြောင့်မလို့ဒုက္ခသစ္စာမှာသစ္စာဉာဏ်ကိစ္စဉာဏ်ကတဉာဏ်ဘာလို့ပြောလဲဉာဏ်လို့ပြောတာဉာဏ်ဆိုတာသိရမယ့်ဟာကိုသိရင်ဘာလို့ခေါ်လဲဉာဏ်ပဲသိရမယ့်ဟာသိတဲ့အတွက်ဉာဏ် ไอ้တော့ไอ้ญาณอ่ะရှိရမလားမရှိရဘူးလားရှိရမှာတဲ့ရှိရမှာဒါအဆိုးမြင်တာလားမဟုတ်ပါဘူးအမှန်ကိုအမှန်တိုင်းသိတယ်ဘာအမြင်ခေါ်လဲအမှန်မြင်ကိုဒုက္ခရောက်တော့ဒုက္ခရောက်မှန်သိတော့မှဒီဒုက္ခကနေပြီးတော့နောင်တပံမဖြစ်အောင်ရှောင်တိန်နိုင်မှာပေါ့တဲ့တခါဒုက္ခရောက်ပြီးရင်နောက်တခါမဖြစ်အောင်ရှောင်နိုင်မလားမရှောင်နိုင်ဘူးလားသိမှရှောင်နိုင်မှာမသိရင်ရှောင်နိုင်မှာမလားမရှောင်နိုင်ဘူးဒါကြ
Mayaro, Lelon Doregeza, Bibida Mia, Lipanlo Yadila. Ludovi, no? Bibida Mia, Lipanlo Miaro, Bibida Jizan, Lipsuelo Miaro, Tainzo, my toy. Did I make Mimido, who Julonga be the Boa? And they got Gudo Ganja, Kuboa Yad. Now be on solo Yadila. Now Mapipo, where Josado. Now Mapipo is rather Dokaman D and Didoka or Gu or Malobu. Now Didoka Mayapo do it. ဒီတိုင်းနဲ့တပိုင်းနဲ့နောင်အတွက်ရှောင်းလို့ရမလားမရဘူးလားအဲဒုက္ခကလွတ်ဖို့အတွက်ဘုရားကနောက်အဲဒုက္ခလွတ်တဲ့အမှန်တရားကိုနောက်မှာဆက်ပြထားသေးတယ်အဲဒီတော့ဒါတွေဟာစာရေရှိတာလေးနည်းနည်းပြောတာနောက်ပိုင်းကျတော့လေဒိဋ္ဌိပဲသဘောတရားတွေထပ်ပြီးပြောမှဖြစ်တယ်အဲဒီချိန်ရလဲပဲပထမပိုင်းတစ်ချိန်ပြည့်သွားပြီဖြစ်လို့ဒါဗုဒ္ဓသာသနာစီရန်ဒိဋ္ဌတုဩဒါနာဒနံစီရံဒိဋ္ဌတုဩဒါနာဒနံစီရံဒိဋ္ဌတုသာဓုသာဓုသာဓု